Xiaomi Smart Band 8 ပါဟာဒီပါလဲကျွန်တော်ကြည့်အောင်ပုံမှန်ပိုင်းကျွန်တော်တို့နောက်ပိုင်းတွေ့နေကြ Smart Watch တွေ Smart Band တွေမှာတွေ့နေကြ magnetic charger နဲ့ပဲလာပါတယ်လောလောဆယ်ကျွန်တော်တို့ Mi Band တွေထွက်ခဲ့တဲ့အထဲမှာဒီ Mi Band 8ကတိတိတသာ design ပိုင်း display ပိုင်းမှာ band series တော်တော်များများထဲမှာအကောင်းဆုံးလို့ပြောလို့ရတဲ့ရုပ်ထွက် quality design ကိုပေးတဲ့အနေထားပါတော့ Mi Band series အားလုံးအရင် model အဟောင်းတွေမှာ Mi Band တွေမှာကျတော့ဒီ dine ခွက်ကကျတော့ကျိုးထဲမှာတွားထည့်တဲ့ပုံစံမျိုးအနေထားကြီးမှာတွေ့ရတာဒီမဲ့ तू ကဒီ strap ပုံစံပြောင်းလိုက်တယ်ပေါ့နော်ပုံမှန်ပါနေကြဒီ silicon အသား TPU သားကလည်းကျွန်တော်တို့ပုံမှန်တိုင်းပဲ bench တွေမှာတွေ့နေကြနောက်ပိုပြီးတော့စိတ်ဝင်စားစရာကောင်းတာကဘာလဲဆိုတော့ပုံမှန်ဒီ smart band တေးသေးလေးပေါ်မှာ PPI အနေနဲ့326ပါတယ်လို့သူ့ရဲ့ brightness က600 nit အထိရတယ်ဆိုတော့တော်တော်ကြီးကိုလင်းပြီးတော့တော်တော်ကြီးမိုက်မဲ့ display တစ်ခုလို့ပြောလို့ရတယ်ဒီ display လေးကိုအပေါ်က cap လုပ်ပေးလိုက်တာဆိုတော့ကြတော့ဒီဘေးက bezel မပါဘူးထင်အောင်အကုန်လုံး cap လုပ်ပေးထားတာလှတယ်အတိုးတက်လာဆုံးလို့ပြောလို့ရတာ display ဘိုင်းနဲ့ battery ဘိုင်းပေါ့ဗျာ display ဘိုင်းအနေနဲ့က 1.62 inch AMOLED display ကိုပဲသုံးပေးထားတယ် brightness 600 nit ဆိုတာနိုင်တစ်လုံးမှာတော်တော်များတဲ့ nit တစ်ခုအနေနဲ့ပါတယ်။နောက်ဒီလက်ပတ်ပုံစံအနေထားပြောင်းလိုက်တာလဲလှတယ်။ဒီကောင်ကဘယ်လိုဖြုတ်တာအောင်ကျွန်တော်ဖြုတ်ကြည့်လိုက်အောင်မယ်။အော်ဒီအားကိုဖိပြီးဆွဲဖြုတ်လိုက်ရင်ဖြုတ်တယ်တော်တော်လွယ်တာပဲ။ဒီမဲ့ကျွန်တော် button လေးပါတယ်နော်။ဒီ button လေးကိုဖိပြီးရင်ဆွဲဖြုတ်လိုက်ရင်ကျွန်တော်တို့ပြုတ်ပါတယ်။အဲ့တော့နိုင်ဘန်ကိုဖြုတ်တာတက်တာလဲလွယ်တယ်။ဒီထဲမှာကျွန်တော်တို့သူ့ website မှာပြထားတဲ့ဟာမှာဆိုရင် stick လေးထည့်ပြီးတော့ level မှာကျိုးမှာဆွဲထားလို့ရတဲ့အနေထားမှာအဲ့ကောင်ကတော့ပို့ပြီးတော့မိုက်တာပေါ့နော်အဲ့လိုမျိုးဟာလေးထည့်ဆိုရင်ဒါမှမဟုတ်တက်ပဲအဲ့ကောင်ပြန်ဝယ်လို့ရလာတော့မသိဘူးဒါကတော့သူ band အနေထားတော်တော်ကြီးကိုလှသွားတာအရင်တော့ကကျွန်တော်ထွက်ခဲ့တဲ့ band series တွေကဘာကိုသဘောမကျတာတော့ဆိုတော့အဲ့မဲ့ထွက်ခဲ့တဲ့ band series မှာကျွန်တော်တို့ကဒီ dine ခွက်လို့ပြောမှာဗျာဒီ dine ခွက်ကြီးကကျိုးထဲမှာဝင်ထည့်ထားတော့ဈေးပိုးတယ်လို့ခံစားရတယ်ဒီကောင်ကျတော့ band လေးက smart watch လို့အနေထားတိုင်းလက်ပတ်ကျိုးလေးကိုလုတ်ပေးထားတာပို့ပြီးတော့မိုက်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့အားသွင်းတာလေးတစ်ချက်ပြပေးမယ်။เนาะဒါဆိုကျွန်တော်တို့ဒီမဲ့သူ့ magnetic လေးကတ်လိုက်ပြီးဆိုရင်ဟလာအားဝင်ပါတယ်။အဲ့တော့ဒီမဲ့ language ကတော့ English ထားပြီးတော့သုံးလိုက်ပေါ့နော်။ဒါပဲပေါ့။ချိန်တာတော့ကျွန်တော်တို့ဒါ iPhone နဲ့လည်းချိန်လို့ရတယ်။ Android ဖုန်းနဲ့လည်းချိန်လို့ရတယ်။ Mi ဖုန်းမှမဟုတ်ဘူး Android ဖုန်းမြည်သည့် Android ဖုန်းဆိုရင်ကျွန်တော်တို့ချိန်လို့ရပါတယ်။အဲ့တော့ကျွန်တော် band 8လေးကိုချိန်တော့ QR code ဖတ်လဲရတယ်။ဒီဘက်ကကျွန်တော်တို့က device မှာပေါ့နော်။တစ်ချက်နှိပ်ပြီး plus sign လေးနှိပ်လိုက်ပေါ့အဲ့ပြီးရင်ဒီမှာတော့အရင်စမ်းခဲ့တော့ band 7ရှိတာပေါ့ဗျာဟိုးအရင်တော့စမ်းပြီးခဲ့တော့ဒီကောင်ကဒီတစ်ခါတော့ကျွန်တော် band 8ထဲမှာဆို plus sign လေးနှိပ်လိုက်ပေါ့နော် plus sign လေးနှိပ်ပြီးရင် add device ပေါ့ဗျာပြီးရင် allow လုပ်လိုက်ပေါ့သူ scan လုပ်ပါလိမ့်မယ်အဲ့တော့ဒီမှာကျွန်တော် Xiaomi Smart Band 8ဆိုပြီးတွေ့ပါတယ်အဲ့တော့ Xiaomi Smart Band 8လေးကိုနှိပ်လိုက်ပါဒါကသူ connecting လုပ်နေပါပြီပေါ့နော်ဒါဆိုကျွန်တော် pairing လုပ်ပြီးတော့ချိန်သွားပါပြီအဲ့တော့ဒီလိုအနေထားရရင် तू ကကျွန်တော်တို့ကဒီ setting တွေပေါ့နော် background setting တွေ notification setting တွေဖွင့်ဖို့အတွက်ကဒီ setting button မှာနှိပ်ပြီးတော့ဝင်ရွေးရုံပဲပေါ့နော်ဒီ load the app ဘာညာဆိုတာဒီမှာပါတဲ့ဟာတွေအကုန်လုံးကိုကျွန်တော်တို့ကဝင်ကြည့်လိုက်ပေါ့ဝင်ကြည့်လိုက်ပြီးဟိဆိုရင် तू ကလုံးဝမဲ့ဟာလေးတွေကိုအသေးသေးညွှန်ပေးထားတယ်ဘာမှခက်ခဲမဟုတ်ဘူးအဲ့ဒါတော့ကျွန်တော်တို့ကိုယ်တိုင်ပဲကလစ်ကြည့်လိုက်တော့ပေါ့နော်ကျွန်တော်ဒီမှာ dan ပဲနှိပ်လိုက်တော့မယ်ဟလားနှိပ်ပြီးတော့ကျွန်တော်ဆက်သွားလိုက်အောင်နောက်ဒီမဲ့ဆို तू ကသူ့ရဲ့ feature ကိုပြောနော်အပေါ်ဆွဲသွားပြီးဟိဆိုရင်တဲ့ဒီ Mi Band ကအပေါ်ဆွဲသွားရင်ပါတဲ့ application တွေအကုန်လုံးကိုကျွန်တော်တို့မြင်တွေ့ရမယ်ပေါ့နော်ဒီအောက်ကိုဆွဲချလိုက်ပြီးဟိဆိုရင်တော့notification ပေါ့နော်ကျွန်တော်တို့ဖုန်းနဲ့ပတ်သက်တဲ့ message ဝင်တဲ့ဘာညာ notification ကိုမြင်ရပါမယ်တဲ့ပြီးရင်ဒီဘက်ဘေးကိုဆွဲပြီးဟိဆိုရင်တော့ကျွန်တော် widget တွေတွေ့ပါမယ်ပေါ့ဒါ weather ဘာညာပေါ့နော်ဒီအနေထားနေဘက်ကိုဆွဲ widget နောက်ဒီ heart rate monitoring ဘာညာအားလုံးကိုကျွန်တော်တို့တွေ့ပါမယ်နောက်ခါကိုယ့်ရဲ့ widget တွေကိုလည်း customize စိတ်ကြိုက်လုပ်လို့ရတယ်ပေါ့နော်ဒါပဲပေါ့ညာဘက်ကိုပြန်ဆွဲတဲ့ဟိဆိုရင်ကပြန်ထွက်တာပေါ့နော်အဲ့တော့ဒီ setting မှာဆိုရင်ကျွန်တော်တို့ကပုံမှန် always on display smart watch လိုမျိုးထားလို့ရတာ SPO2 sleep မှုတွေ stress time နေနောက် weather ပေါ့နော်ရာသီဥတုဘယ်လောက်ရှိရပါညာဆိုဒါကတော့ကျွန်တော်ဖုန်းနဲ့ချိတ် internet ချိတ်ထားမှာပဲဒီ weather လေးကတော့ပေါ်မှာပေါ့အဲ့တော့ပြန်ထွက်ချင်တဲ့ဟိဆိုရင်ညာဘက်ကို swipe လုပ်လဲเนาะ swipe လုပ်လိုက်ရင်ပြန်ထွက်သွားပြီအဲ့မဲ့ဒီမဲ့ကျွန်တော်နိုင် widget တွေပါတယ်ပေါ့နော်နိုင် screen face တွေကိုစိတ်ကြိုက်ထားလို့ရတယ်နောက်ဒီမဲ့ display မှာ auto လို့ပါမယ်ဒီမဲ့ always on display ပါမယ်ဗျာ always on display က smart ထားမလား smart ပဲထားလိုက်ပေါ့နော်အဲ့တော့လောက်လိုက်တဲ့ဟိဆိုတော့ turn off ဖြစ်မယ်ဘာညာပေါ့နော်ဒါသူ
okay အဲ့တိုင်းပဲဆက်လုပ်မယ်ဆိုတော့ကျွန်တော်ထားကြည့်လိုက်ပါနော် always on display လေးကဘယ်လိုနေတော့သိအောင်လို့အဲ့တော့ channel ပါနေကြ feature အားလုံးကကျွန်တော်တို့ဒီမှာပါတယ် auto detecting ခံအောင်လား now battery information battery ကဒီမဲ့ကျွန်တော် 64% ရှိတယ် battery saver 3ချိန်တော့ပို့ပြီးတော့ခံတယ်သူကပုံမှန်မှုနဲ့ battery saver နဲ့သုံးရင်သူ့ဒီကောင်လေးက16ရက်ခံတယ်လို့ပြောတယ်milliamp hour နဲ့တော့190 mAh ပေါ့နော်190 milliamp hour ပါတယ်ဒါပေမဲ့ဒီကောင်က Mi Band 7 ထပ်ပိုကြီးသွားတယ်နောက်ပြီးတော့ပို့ပြီးတော့လေဒီ design ဘိုင်းအသွင်ပြအနေနဲ့ကပို့ပြီးတော့ smart ကြတဲ့ band ဈေးကြီးရဲ့ band တစ်ခုအနေနဲ့ထင်တယ်တကယ်လည်းဈေးကြီးပါတယ်ပပဝင်နေဆိုရင်လေကျွန်တော်ဒီမှာပြနေတိုင်းတသိန်း1000ခွဲပေါ့နော် band ထဲမှာတော့ထွက်သမျှ Mi Band ထဲမှာတော့ဈေးကြီးတယ် band 7 Pro ကတော့ဒီကောက်နဲ့ပိုဈေးကြီးတာပေါ့ဗျာဒါပေမဲ့ကောင်းလာတာ display ကြီးလာလို့ပါတဲ့ feature တွေကလည်းတော်တော်ငကိုမြင်မှုတဲ့ band နေတဲ့ပို့ဆောင်သွားတယ် workout မှုကအမျိုးပေါင်း150ကျော်ပါတယ်ဗျာ workout မှုကလည်းအဲ့ဒါလာနေမယ်အများကြီးပဲเนาะအမုံအဲ့မဲ့workout မှု training မှုတွေအများကြီးပါတယ်နောက်သူက running experience နဲ့ပတ်သက်ပြီးတော့လေဒီမှာဘယ်လိုလမ်းချောင်းရမယ်ပါမယ် course ကိုလည်းဒီမှာတင်ပေးထားရနော်basic run ဘယ်လိုဘယ် location မှာသွားတယ်အဲ့လိုတွေပါပါတယ်အဲ့ဒါတွေကကျွန်တော်တို့ mic တဲ့နောက် heart rate monitoring နောက်ဒီ PAI personal assistant ဒါ intelligent ဆိုအဲ့ကောင်လည်း mic တယ်နောက် SPO2 တိုင်းတာ8ချိန်နေတိုင်းတာဒါကတော့ထုံးစံတိုင်းကျွန်တော်ပါနေကြပါပဲနောက် band 7 ထက်ပိုကောင်းသွားတာကကျွန်တော်တို့ဒီမှာသုံးထားတဲ့ heart rate sensor ဘာညာအားလုံးဒီပို့ပြီးတော့ upgrade လုပ်ထားတယ်ဆိုပြီးတော့ Xiaomi ကဒီကောင်ကိုမိတ်ဆက်တဲ့နေရာမိတ်ဆက်ပေးသွားတယ်ပေါ့နော်ကျန်တာကတော့ထုံးစံတိုင်းတူတူပဲကျွန်တော် music control လုပ်လို့ရတာနောက်ဒီ camera ရိုက်မဲ့ဟိဆိုရင် control လုပ်ရတာ fine phone ဆိုဖုန်းပြောက်သွားရင်ရှာလို့ရလိမ့်မယ် camera control လုပ်လို့ရအားလုံးဒီကျွန်တော်သုံးမှုခဲ့တဲ့ band အနေနဲ့တူတူပဲပို့ပြီးတော့မိုက်တော့တာဒီ struct လေးကဖြုတ်ရတက်ရတာလွယ်တာရဲ့သူ့ရဲ့ design တွေကကျွန်တော်ဒီမဲ့တော့ပုံတင်ပေးလိုက်မယ်သူ့ website မှာပြထားတယ်နောက်ပိုင်းကြိုးတွေဝယ်လို့ရရင်တော်တော်များများဝယ်လို့ရပြီးတက်လို့ရတော်တော်မိုက်တယ်တော်တော်ကြီးကိုဘန်က design အနေထားတော်တော်ကြီးကိုလှသွားတာပါเนาะကျွန်တော်ဒီမှာကြည့်လိုက်ပါတော့တော်တော်ကြီးကိုလှသွားတာနော်တော်တော်သူ band 7 band 8 design တော်တော်ကြီးကိုမိုက်သွားတယ်လို့ပြောလို့ရပါတယ်ဟိုထူးထူးလဲဒီ band ကကျွန်တော်ကတိတ်ပြီးတော့ဗာမှရရင်ပြောစရာမရှိဘူးတော်တော်များများအဓိကဒီ design အသားနာလေးကဘယ်လိုရှိတုံးသိကျင်ကြတာပေါ့နော်သိတာကကျွန်တော်တို့ band 7 ထက်တော့ band 8 က synchronize ပိုကြီးသွားတယ် battery နည်းနည်းပိုကြီးတာမှန်ပေမဲ့ဒီကောင်က display ပိုကြီးလာတယ် brightness ပိုများတယ်ဆိုနည်းနည်းလေးအတူတူတော့ပဲကြာတဲ့ရက်က band 7 တော့14ရက်လို့ပြောတယ်ဒီကောင်ကတော့ battery saver မှုဖွင့်တော့ရင်16ရက်ခံမယ်ပေါ့ဗျာဒါပဲကျန်တာတော့ကျွန်တော်တို့ဘာမှထူးမရှိဘူးမိုက်တာဒီ display ကောင်းလာတာမိုက်တယ်လို့အဓိကကျွန်တော်ဒီလက်ပတ်ကြိုးတွေနော် band 7 ရဲ့band 8 ရဲ့လက်ပတ်ကြိုးမျိုးစုံ design တွေကတော့ကျွန်တော် share ပါပဲနောက်ဆုံးပိတ်အနေနဲ့ကျွန်တော်ကပြောချင်တာဗျာကိုက smart watch ဝယ်ခြင်းနဲ့ဟိတ်တော့ဒီသေးဝင်ချင်းမှာတော့ Mi Pro series ရှိတယ်အဲ့ကောင်ကြီးလည်းမိုက်တယ်ဒါပေမဲ့လို့တေးတွဲ Mi Band collection စုခြင်းနဲ့ဟိတ်ဆိုရင်တော့ band 8ဝယ်ပေါ့ဗျာကျွန်တော်ဆိုရင်တော့တိတ်ပြီးတော့ပို့ပြီးတော့မိုက်လာတာမှန်ပြီမဲ့ဒီသေးဝင်ချင်းမှာဆိုကျွန်တော်ကကျွန်တော်အရင်နေ့က mix ဆက်ခဲ့တဲ့ Mi Pro Lite 2 တို့ T1 တို့ဘာတို့ပို့ပြီးတော့သဘောကျတယ်ဒါပေမဲ့ဒီလိုမျိုးတေးတွဲနဲ့ဒါရေဆိုလဲခံတယ်ဗျာ 5ATM waterproof ပါသေးတယ်เนาะရေကူးရင်လည်းအဆင်ပြေတယ်တေးသေးအားကစားလုပ်ဖို့အတွက်အဲ့လိုနိုင်ကြီးလို့ကြီးမပတ်ချင်တဲ့သူတွေကတော့လုံးဝ design big quality အရန်တိုးတက်လာပြီးတော့တော်တော်ကိုမိုက်တဲ့ display ပါတဲ့ band တစ်ခုဖြစ်တယ်ဈေးကလည်း3သိန်း1000ခွဲနဲ့ကျွန်တော်တို့ရှိမှလည်းဝယ်ရရှိနိုင်ပါပြီနီးစပ်ရဖုန်းဆိုင်တွေမှာလည်းမေးကြည့်ပါเนาะ always on display လည်းပါတယ်လို့ပြောရင်းနဲ့ကျွန်တော်ဒီနေ့ unboxing လုပ်တဲ့ band 8လေးကိုဒီမှာလည်းအဆုံးသတ်ပါမယ်အားလုံး bye bye ပါခင်ဗျာHere we go.